မလေးတိုင်းဒေသကြီးအစိုးရအဖွဲ့ကသမေသိခရိုင်အတွင်းရှိ2022ခုနှစ်တက္ကသိုလ်ဝင်စာမေးပွဲတွင်ထူးချွန်စွာအောင်မြင်ခဲ့ကြတဲ့ဂုံလူရကျောင်းသားကျောင်းသူများဂုံပြုချီးမြှင့်ပွဲနှင့်သမေသိခရိုင်အတွင်းပညာသင်ကြားပေးနေသည့်ဆရာဆရာမများအားကျောင်းဝတ်စုံထောက်ပံ့ပေးရပွဲအခမ်းအနားကိုအောက်တိုဘာ31ရက်နေ့နေ့9နာရီကရမဲသိမြို့တီလဝခမ်းမ၌ကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ချေဥစွာရမဲသိမြို့အမှန်ငါအထကကျောင်းသားကျောင်းသူများမှထိုသုံးပါသချင်းဖြင့်ဧကံကျူစုဖြောပြီးခဲ့ကြပြီးမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဝနကျော်ထင်ဦးမောင်ကိုကအဖွဲ့အမှားစကားပြောကြားခဲ့ပါတယ်အဲ့နောက်သမေသိခရိုင်အတွင်း2022ခုနှစ်တက္ကသိုလ်ဝင်စာမေးပွဲထူးချွန်စွာအောင်မြင်ခဲ့ကြတယ်။၄ဘာသာ19ဦး၃ဘာသာ80ဦး2ဘာသာ140ဦးနဲ့1ဘာသာ650ဦးတို့ကိုတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဝနကျော်ထင်ဦးမောင်ကိုနေဆက်ရေးရာဝန်ကြီးဘုံမူကြီးကျော်ကျော်မင်းစီးပွားရေးနဲ့ကုသရောင်းဝယ်ရေးဝင်ကြီးဥသိမ့်ထေးနဲ့တရားဇာတရေးရဝင်ကြီးဦးမျိုးအောင်တို့ကဂုံပြုစုများချီးမြှင့်ပေးအပ်ပြီးတိုင်းဒေသကြီးဝင်ကြီးချုပ်ကဆရာဆရာမများအတွေ့ကျောင်းဝတ်စုံများထောက်ပံ့ပေးအပ်ရာသမဲသိမျိုးနယ်နှင့်ပျော်ဝယ်မျိုးနယ်တို့မှကျောင်းအုပ်ကြီးများကလက်ခံရယူခဲ့ပါတယ်အဲ့ဒီနောက်သမဲသိခရိုင်ပညာရေးဘူးဒေါခင်မမအေးကကျေးဇူးတင်စကားပြန်လည်ပြောကြားပြီးရမဲသိမြို့အမှန်ငါအထကကျောင်းသားကျောင်းသူများကဇာတိမြန်သရှင်ဖြင့်၎င်းပျော်ဝယ်မြို့အထကတည်းကျောင်းသားကျောင်းသူများကလက်ဆောင်ကြီးများခြေသူရှိသရှင်ဖြင့်ဧကံချုပ်ပြီးခဲ့ကြရာတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ကဂုံပြုစုငွေများချီးမြှင့်ပြက်ခဲ့ပြီးဤကုန်းချုပ်အမှားစကားပြောကြခဲ့ပါတယ်အဲ့ဒီနောက်အမှန်ငါမြို့မအထကတောင်းသားကျောင်းသူများကအဲ့ခရာအောင်ပါသည်တခြင်းဖြင့်ဖြောပြီးကခန္ဓာကိုရုပ်သိမ်းခဲ့ကြောင်းတရင်ရရှိပါတယ်အဲ့ဒီနောက်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်နှင့်အစိုးရအဖွဲ့ဝင်ဝန်ကြီးများတိုင်းအဆင့်ဌာနဆိုင်ရာအကြီးအကဲများဂုံလူရကျောင်းသားကျောင်းသူများနှင့်စုပေါင်းမှတ်တမ်းတင်ဓာတ်ပုံရိုက်ကူးခဲ့ကြပြီးဝန်ကြီးချုပ်ကဆရာဆရာမများနှင့်ကျောင်းသားကျောင်းသူများကိုရင်းရင်းနှီးနှီးတုပ်ဆက်ခဲ့ပါတယ်ဒီသတင်းကိုရမဲသိခရိုင်ပြန်ဆက်ဓာတ်ပုံကျွမ်းကျင်နှင့်ဇော်ဝဲအောင်မှပြပို့ပါတယ်